မာနိုင်ငံအနေနဲ့ကအင်ဂျီတီနိုင်ငံတွေကအလွန်ကိုအင်အားကြီးတဲ့နိုင်ငံတွေဈာထဲမှာညံ့နေရတဲ့အတွက်ကြောင့်ဒီပထဝီနိုင်ငံရေးရအမှန်တမ်းအရေးပါတဲ့အခြေအနေဖြစ်တယ်။အဲ့ဒီအချိန်မှာကိုယ်နိုင်ငံအနေနဲ့ကဒီပထဝီနိုင်ငံရေးကိုကောင်းကောင်းဟိုမကစားနိုင်ဘူးဆိုလို့ကတော့မြန်မာနိုင်ငံဘက်ကတော့အခံဘက်ကြီးပဲဖြစ်နေတာပေါ့။ဟိုတရုတ်အနေနဲ့ကတော့ပြောရမယ်ဆိုရင်မျက်စုံမှမဟုတ်ပါဘူး။ခြားတရားသာတာသူ့ခေါ်ရေးခန္ဓာတွေပါပါလဲပဲ။ဟိုမြို့ဒီအများကြီးပေါ့ဟိုမြန်မာနိုင်ငံဘက်မှာဟိုသူတို့ဒီဆိုရနဲ့ပဲဖြစ်ဖြစ်ပေါ့လူတရားမှုမဖြစ်တရားမှုပဲဖြစ်ဖြစ်မြန်မာနိုင်ငံကနေအမျက်ထုတ်နေတာတွေအများကြီးရှိတာပေါ့လက်ရှိမြန်မာနိုင်ငံမှာရှိတဲ့ဥပဒေအရရက်ဟိုမှာတရုတ်ပဲဥပဒေပြည်တရားသာတာပဲဖြစ်ဖြစ်ပဝန်ကျင်ထင်းသေးပဲဖြစ်ဖြစ်ဥပဒေအရရက်ကတော့ဟိုတရုတ်ကုမ္ပဏီတွေအနေနဲ့ကဟိုအလွယ်တကူကျော်လွှားနိုင်တဲ့အနေအထားရှိတဲ့အတွက်ကြောင့်ဟိုဒီဟာကိုဒီနိုင်ငံတကာလောတွေနဲ့ပါနေနိုင်ငံတကာစာချုပ်တွေနဲ့ဟိုချိန်ညှိပြီးမှသာမြင်ဒီပေါ်မှာပြန်ပြီးတော့ဒီမစ္စတာစီမံကိန်းကိုရက်တန်အောင်တရားဝတီကိုကဲတင်လို့ရအောင်ဘယ်လိုပြန်လုပ်မလဲဆိုတာမျိုးဆိုရနေတယ်ပြန်စဉ်းစားတင်တယ်လို့ပြင်ပါတယ်အဲမြစ်စုကိစ္စကတော့တရုတ်ကကမ်းလှမ်းနေတဲ့ပုံစံမျိုးကတော့ကျွန်တော်တို့အနေနဲ့ကတော့ရှင်းပြောတယ်ဘုရားကျွန်တော်တို့မြန်မာနိုင်ငံရဲ့နိုင်ငံလုံးအတိုင်းတာရဲ့ဒါဒုက္ခရောက်မဲ့အစ်စ်မျိုးနေဘူးကျွန်တော်အနေနဲ့ကတော့အဲ့ဒါကိုမြင်နေအဲ့လိုမြင်လဲဆိုရင်ရင်းလုံးကလည်းကျွန်တော်တို့ကရှင်းပြနေမြစ်စုံစီမံကိန်းကျွန်တော်တို့ရန်ကုန်ကနေပြီးတော့တန်ဖဲဒီကျွန်တော်တို့ကတွားရောက်ပြီးတော့ရှင်းရှင်းဆန္ဒပြခဲ့တယ်လေ။ဒါတော့လုံးဝကြဆိုင်မပင်တယ်ဖြစ်မှာ။ဘာလို့လဲဆိုတော့မြစ်စုံကမိယာဒင်မိယာနဲ့အတွက်ကအောက်မှာရှိတဲ့ထက်မှာရှိတဲ့ကချင်ပြည်နယ်ပတ်ဝန်းကျင်မှာရောဒီအန္တရာယ်များတဲ့အချိန်အဲ့ဒီမြစ်ဆုံကဆက်စည်းလာတဲ့ဧရာဝတီမြို့ကလျှောက်လုံးနေထိုင်စားတော့ကြတဲ့တောင်မူလုံငန်းလုပ်ကြတဲ့လူတွေစသဖြင့်ပေါ်လို့အကုန်လုံးသူတို့တော့လည်းအန္တရာယ်အများကြီးအချင်းရှိနေတယ်ပြီးတော့နောက်လက်ချက်ကဘာလို့လဲဆိုတော့ဒီဇီလာရီပြင်မယ်နောက်လက်ချက်ကဘာလို့ဖြစ်မလဲဆိုတော့ကျွန်တော်တို့စိန်လန်းဆိုကြီးနဲ့ပတ်သက်လို့တစ်ပင်လေးပါလိမ့်မယ်ဒီထိခိုက်မယ်ဆိုမျိုးလည်းမြေကျောင်းလေးလည်းပြောင်းလဲသွားမယ်မြေကျောင်းလေးလည်းလဲမြီပို့ချမှုတွေများလာဆယ်စီမံကိန်းကတော့လုံးဝမလုပ်တဲ့ဖြတ်သိမ်းတဲ့ကိစ္စတစ်ခုဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံလူနိုင်ငံသားတွေရဲ့အသက်အိုးအိမ်တွေကိုလည်းဟိုပျက်စီးစေနိုင်တဲ့အနေအထားမျိုးရှိတယ်ဘာကြောင့်လဲဆိုတော့တရုတ်ရဲ့တိဆောက်ရေးလုပ်ငန်းကိုကျွန်တော်သဘောထားအနေနဲ့တော့ယုံကြည်မရှိပါဘူးသူတို့နိုင်ငံမှာလည်းအဲ့လိုဆယ်ဒီခဏခဏကျိုးကြတယ်ဟာကိုလည်းသတင်းအမှောင်ချပြီးတော့မှဟိုကျွန်တော်တို့နိုင်ငံဘက်ကိုလာပြီးတော့မှဒီလိုဟာမျိုးကြီးကျူးကျော်လုပ်တာတော့ကျွန်တော်သဘောထားအနေနဲ့တော့လုံးဝလက်မခံနိုင်ပါဘူးပြီးတော့ဒီတရုတ်ရဲ့တိဆောက်ရေးလုပ်ငန်းတွေကိုကျွန်တော်ယုံကြည်မရှိပါဘူးဘာလို့ဆိုသူတို့ဆောက်တဲ့ဆယ်တွေကစိတ်ချမှုအတိုင်းအတာမရှိပါဘူးအကယ်၍သာဒီဆယ်ကြီးကျိုးသွားရင်မြန်မာနိုင်ငံရဲ့လူဦးရေတမ်းမောင်းကိုဆယ်နဲ့ချီပြီးတော့ပေးဆုံးနိုင်တဲ့အလားအလာရှိတယ်ဆိုဖြစ်ပါတယ်